ခက်ခဲအကျက်တဲတော့နည်းနည်းကြုံရမယ်ဟိုစီးပွားရေးလည်းနည်းနည်းအခက်ခဲကြုံတဲ့သူများမှာပေါ့နော်ရာသီဘွားဖြစ်ဖြစ်လက်ဖြစ်ပေါ့ပေါ့နော်တချို့လည်းမွေးချိန်မတွက်ထားတော့လက်မတွက်ထားဘူးပေါ့နော်အဲ့ဒီအတွက်ကြောင့်မလို့မိသားရဲ့မေထုံရဲ့တူရဲ့ဗိဆာရဲ့ဓနုတွေကတော့နည်းနည်းသတိထားရမယ်အဲစက်တင်ဘာကျော်လောက်မှာပဲအဆက်အသွယ်ကောင်းနေပါပြီပြန်ရလာမယ်များပေါ့ချောထားလို့ကလေးလူကြီးများအတွက်ဆိုကိုကိုပဲနော်ကျွန်မတို့အနေနဲ့ဆိုရင်ဥမာရာသီဘွားဖြစ်ဖြစ်လက်ဖြစ်ပေါ့ပေါ့နော်တချို့လည်းမွေးချိန်မတွက်ထားတော့လက်မတွက်ထားဘူးပေါ့နော်အဲ့ဒီအတွက်ကြောင့်မလို့မိသားရဲ့မေထုံရဲ့တူရဲ့ဗိဆာရဲ့ဓနုတွေကတော့နည်းနည်းသတိထားရမယ်နော်ဟိုနေသားသမီးတွေအနေနဲ့ကတော့သမီးရဲ့ကြာသပတိတို့ဟိုဟာအင်္ဂါတို့နောက်တစ်ခါယာဟုနေသားသမီးတွေပေါ့နော်ဒါလေးတွေကနည်းနည်းသတိထားရမယ်အဲ့တော့ဟိုပြေပြောက်ခက်ခဲကြော်လွားနိုင်အောင်လို့လေအိမ်နာသုံးပစ္စည်းနဲ့ကျန်းမာရေးဆိုင်ရာဆေးဝါးတွေလှူတန်းပေးရင်တော့ဒီနေသားသမီးတွေအနေနဲ့ပြန်ကောင်းနိုင်စရာတော့အကြောင်းရှိပါတယ်သူနောက်ဒါလည်းသူ့ရဲ့ဇာတာတွေနဲ့သူဆိုင်ပါတယ်သူ့ဇာတာကံဇာတာကောင်းနေရင်တော့အကောင့်ပဲဖြစ်တာပေါ့နော်ကိုကုတို့ရေတွေကတော့တတ်နိုင်ဖေးမှပြီးတော့လုပ်ပေးရင်ပိုကောင်းတာပေါ့အဲစီးပွားရေးအခြေအနေကတော့လုပ်ငန်းရှင်တွေအနေနဲ့ကတော့ဘာပဲဖြစ်ဖြစ်ဟိုအခက်ခဲအကျက်တဲတော့နည်းနည်းကြုံရမယ်ဟိုစီးပွားရေးလည်းနည်းနည်းအခက်ခဲကြုံတဲ့သူများမှာပေါ့နော်ဒါပေမဲ့အဲလုပ်သမျှလုပ်ငန်းပိုင်းဆိုင်ရာတွေကိုဟိုမှလျှက်စစ်ပစ္စည်းလှူတာတို့ဘာတို့အဲလုပ်ငန်းလေးတွေကောင်းအောင်လို့အဲ့ဒါလေးတွေလုပ်ပေးရင်တော့ဟိုကောင်းကျိုးပြန်ရနိုင်နိုင်မယ်စီးပွားရေးလည်းနည်းနည်းအဆက်အသွယ်ကောင်းလေးတွေပြန်ပြီးတော့ဝင်နိုင်ပါတယ်။အဲရုပ်သံတို့မီဒီယာတို့ကကြတော့လွတ်လပ်ရေးစတာအရာဆိုရင်စနေဂျုံနဲ့ဆိုင်တယ်။စနေဂျုံနဲ့ဆိုင်တယ်နိုင်ငံခြားလူမျိုးခြားတွေနဲ့လည်းဆိုင်တယ်ပေါ့နော်။အဲ့ဒီဂျုံကြီးကခုချိန်မှာတော့အဲလွတ်လပ်ရေးစတာအရာဆက်သွယ်လုပ်ကိုင်တဲ့နေရာမှာနေတဲ့အတွက်ခုချိန်မှာဟိုကောင်းလာနိုင်လာတဲ့ဟိုအရင်မကောင်းလာတဲ့ဆိုင်ရင်တဝက်တီတီတော့အဆက်အသွယ်ကောင်းပြန်ပြီးတော့လုပ်ကိုင်လာနိုင်ပါလိမ့်မယ်။တိုင်းပြည်စတာအဲလွတ်ကျွတ်ပြီးတော့ကောင်းတဲ့အချိန်တော့ကောင်းသွားပါတယ်တမီးအဲစက်တင်ဘာကျော်လောက်မှာပဲအဆက်အသွယ်ကောင်းနေပါပြီပြန်ရလာနိုင်မှာပေါ့အားလုံးလည်းဟိုတိုင်းပြည်ပြည်သားတွေကျန်းကျန်းမာမာချမ်းချမ်းသာသာနဲ့ဘေးရန်ခတ်သိမ်းအကုန်ခင်းလွတ်ပြီးတော့ကောင်းမွန်တဲ့စိတ်ကူးတဲ့အရာတွေအောင်မြင်ပြီးတော့ဖြစ်ပေါ်နိုင်ပါစေလို့ဆရာမဆုတောင်းပေးပါတယ်